လိုင်းမှာကြည့်ရှုနေကြတဲ့ခရီးအညီကိုမတော်မအားလုံးကိုကျွန်တော်အနေနဲ့မင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါတယ်ဒီအပတ်ကတော့ကျွန်တော်တို့ပြင်စမအပတ်ပေါ့နော်ပြင်စမအပတ်တစိတ်ခုနှစ်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးလေ့လာသွားကြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဗျာဒိတ်ကျမ်းဟာဆိုလို့ရှိရင်နည်းနည်းလေးကျမ်းတစ်ခုဖြစ်တယ်ကျွန်တော်တို့ရဲ့လေ့လာတဲ့အခါမှာကောင်းမွန်စွာနားလည်သဘောပေါက်နိုင်မှုရဲ့အတွက်တန်ရှင်သောဝိညာဉ်တော်လမ်းပြမှုအင်မတန်အရေးကြီးပါတယ်ဒါမှမဟုတ်ကျွန်တော်တို့အတူတူကခဏဆူတောင်းကြပါစို့ကောင်းကင်ဘုံ၌ရှိသောကျွန်တော်တို့ဖာခရစ်ယာန်ကြီးသူတော်ကြောင့်ဆက်လက်ပြီးတော့ခရစ်ယာန်နှုတ်ကပတ်တရားနှင့်လေ့လာခွင့်ရသည်အထူးပင်ကျေးဇူးတင်ပါ၏ယနေ့လည်းအင်းနည်းနည်းသောတစိတ်ခုနှစ်ချက်နဲ့ပတ်သက်ပြီးလေ့လာမည်ဖြစ်ပါသည်ကဘာကုံမီအကြောင်းနဲ့တာသမီကိုလေ့လာကြမည်ဤလေ့လာခြင်းအပေါ်၌တာသမီတို့လမ်းပြပို့ဆောင်ပေးသနာတော်မူခြင်းအဖြစ်အသက်တာ၌လည်းခရစ်ယာန်၌ခိုင်မြဲသောယုံကြည်ခြင်းအဖြစ်နဲ့၎င်းမျှော်လင့်ခြင်းအဖြစ်နဲ့၎င်းနေ့စဉ်အသက်တာ၌ခွန်အားရရှိသောလေ့လာမှုများဖြစ်စေပါမည်အကြောင်းမြတ်တော်မသခင်ရှုခရစ်နာမတော်မြေပြည့်လက်ယိုသေးစွာဆုတောင်းတနာခံပါဖရာသခင်အာမင်ကျွန်တော်ဒီအပတ်မှာဆိုရင်ဒစိတ်ခုနှစ်ချက်နဲ့ပတ်သက်ပြီးကျွန်တော်လေ့လာသွားကြမှာဖြစ်တယ်ဒီဒစိတ်ခုနှစ်ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်အနေငယ်ခြုံငုံပြီးတော့လေ့လာရမယ်ဆိုလို့ရှိရင်တော့ဒီဒစိတ်ခုနှစ်ချက်ဟာဆိုလို့ရှိရင်ပြီးခဲ့တဲ့အပတ်ကသခင်ရှုခရစ်တော်ဟာကောင်းကင်ရဲ့ပလင်ကိုပြန်လည်သိမ့်ပိုက်ပြီးတော့လောကကိုပြန်လည်အုပ်စုခွင့်ရှိတယ်။လောကကိုပြန်လည်ပြီးတော့အစီရင်ပိုင်ခွင့်ကိုသူရရှိတဲ့နောက်ပိုင်းမှာဆိုလို့ရှိရင်ဒီဒစိတ်ခုနှစ်ချက်ဆိုရရလာထွက်ပေါ်လာတယ်ဆိုတော့ကျွန်တော်တွေးရှိရတယ်။အဲ့တော့ဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ပြီးခဲ့တဲ့ပတ်ကျွန်တော်လေ့လာတဲ့အခါမှာစာဆောင်ဟာဆိုလို့ရှိရင်ဒစိတ်ခုနှစ်ချက်နဲ့ခတ်ထားတာကိုကျွန်တော်တွေးရှိရတယ်။ဒါပေမဲ့ယနေ့ဒစိတ်ခုနှစ်ချက်နဲ့ဖြစ်ပေါ်လာမယ့်အရာတွေအားလုံးဟာစာဆောင်ထဲမှာပါရှိတဲ့အရာတွေမဟုတ်ဘူးဆိုတာကိုကျွန်တော်သိရမယ်။ဒီဒစိတ်ခုနှစ်ချက်မှာဖြစ်ပျက်တဲ့အရာတွေအားလုံးကဒစိတ်ကိုနိုင်ကအကြောင်းတရားတွေမဟုတ်ဘူးဒစိတ်ပထမဒစိတ်ဖွင့်လိုက်ခြင်းအပြင်ဒီဖွင့်လိုက်ခြင်းဖွင့်လိုက်တဲ့အပေါ်မှာနောက်ဆက်တွဲဖြစ်လာတဲ့အကြောင်းအရာတွေကိုကျွန်တော်ဆက်လက်ပြီးလေ့လာသွားမှာဖြစ်တယ်အဲ့တော့ဒီဒစိတ်ခုနှစ်ချက်ဟာဆိုလို့ရှင်ခရစ်တော်ဒုတိယအကြိမ်ကြွလာတဲ့အချိန်မှာအထိနော်ဟိုအကျိုးတက်ရောက်သွားမှာဆိုတော့ကျွန်တော်တွေးရှိရတယ်အဲ့နောက်ပိုင်းမှာသာလျှင်ဒီစာဆောင်ထဲကနော်သတင်းစကားဆိုတာကျွန်တော်ဟိုနားလည်ရမှာဖြစ်တယ်အဲ့ဒီတော့အကြမ်းမင်းကျွန်တော်လေ့လာမယ်ဆိုလို့ချင်းเนาะဒီအကြမ်းမင်းကျွန်တော်လေ့လာမယ်ဆိုလို့ချင်းဒီပြီးခဲ့တဲ့အပသခင်ရှုခရစ်တော်ဟာဗျာဒိတ်၄နဲ့၅မှာသူဟာဒီစီရင်ပိုင်ခွင့်သူရရှိခဲ့တယ်လူရဲ့တမိုင်းရာဇဝင်ကိုသူဆက်လိုက်ပြီးတော့အကောင့်ထဲဖော်ခွင့်ရတယ်အဲ့တော့ဒီဒစိတ်ခုနှစ်ချက်ဒီယုံကြည်သူများအားလုံးအောင်မြင်ခြင်းလမ်းကြောင်းပေါ်မှာအောင်မြင်ခြင်းရရှိမဲ့လူတွေအားလုံးဖြတ်တန်းသွားရမယ်အဖြစ်အပျက်တွေအခက်အခဲတွေပဲဖြစ်တယ်ဒီအရာမျိုးအားလုံးအောင်မြင်ကျော်လွှားသွားတဲ့အခါမှာကျွန်တော်တို့ဒစိတ်ခုနှစ်ချက်မှာဆိုလို့ရှိရင်ကျွန်တော်ဘာတွေ့ရမလဲဆိုတော့ခရစ်တော်ရဲ့နဲ့အတူတကတန်ရှင်းသူများစိုးစံမယ်ဆိုတော့ကျွန်တော်တွေ့ရှိရမှာဖြစ်တယ်ဒါမှမဟုတ်ကျွန်တော်တို့ဒီဒစိတ်ခုနှစ်ချက်ကိုလေ့လာတဲ့အခါမှာเนาะကျွန်တော်တို့ဘယ်လိုပြောမလဲအရင်ဆုံးနားလေသဘောပေါက်ဝင်အတွက်ဖြစ်ပါတယ်အထူးသဖြင့်ဒီမှာဘယ်လိုဖော်ပြလဲဆိုတော့ဗျာဒိတ်၃ငွေ၂၁မှာငါသည်အောင်မြင်၍ခမဲတော်ပလင်ပေါ်မှာခမဲတော်နှင့်အတူထိုင်နေတဲ့ကဲ့သို့အောင်မြင်သောသူသည်ငါ၏ပလင်ပေါ်မှာငါနှင့်အတူထိုင်ရသောအခွင့်ကိုငါပေးမည်တဲ့သခင်ရှုခရစ်တော်ဟာသူ့ရဲ့အသေးခံခြင်းအားဖြင့်တော်လည်းကောင်းသူအောင်မြင်ခဲ့တယ်။ကဘာကြီးကိုဖရာဆိုလို့ရှိရင်ဖန်ဆင်းခဲ့တယ်အာဒံကိုအုပ်စုပိုင်ခွင့်ပေးခဲ့တယ်။သို့တော်ညာလည်းအာဒံဟာသူ့ရဲ့အုပ်စုပိုင်ခွင့်ဟာလက်စားခြင်းကိုခံခြင်းအပြင်သူကြရှုံးခြင်းအပြင်စာရန်လက်ထက်ကိုရောက်ရှိသွားတာ။အဲ့တော့လောကသားများအားလုံးပါဆိုလို့ရှိရင်အပြစ်ရဲ့အောက်ထဲရောက်ရှိသွားပြီးတော့သေမိန့်ကြတဲ့သူတကယ်သူဖြစ်သွားခဲ့တယ်။သို့တော်ညာသခင်ယေရှုခရစ်တော်ဟာဆိုလို့ရှိရင်ကောင်းကင်ထင်းနောက်ဆွလွန်ပြီးတော့လူသားကဲ့သို့အသက်ရှင်နေထိုင်ပြီးသူ့ရဲ့အသက်အပြင်ဒီအဖို့အခေါက်ပေးဆက်ခဲ့ပြီးတဲ့အတွက်စာရန်လက်ထက်ကနေအုပ်ချုပ်ပိုင်ခွင့်လူသားများအားလုံးပြောလဲကဲတင်ပြီးတော့ကောင်းကင်မှာဆက်လက်ပြီးတော့ဒီသူ့ရဲ့လုပ်ပိုင်ခွင့်အတိုင်းကိုဆက်လက်ပြီးလုပ်နိုင်ခဲ့တယ်ဆိုတော့ကျွန်တော်တွေးရှိရတယ်နောက်ဆုံးပါဆိုလို့ရှိရင်ကျွန်တော်တို့ယုံကြည်သူများဆိုခရစ်တော်နဲ့ပြန်လဲပေါင်းစည်းလိုက်မယ်။အောင်မြင်သောသူကခရစ်တော်နဲ့အတူပြန်လဲပေါင်းစည်းမယ်အနေထားကိုကျွန်တော်တွေးရှိရတယ်။ဒါကြောင့်မို့ဒီဒစိတ်ခုနှစ်ချက်ကကျွန်တော်မအောင်မြင်သေးခင်နော်အောင်မြင်ချက်လမ်းကြောင်းပေါ်မှာရှိတဲ့ယုံကြည်သူများအားလုံးဖြတ်တန်းသွားရမယ်။အခက်အခဲတွေအခြေအနေတွေဆိုတာကိုကျွန်တော်နားလည်ဖို့လိုပါတယ်။ကျွန်တော်တို့ဇန်နဝါရီလ29ရက်နေ့တနင်္ဂနွေနေ့ကိုကျွန်တော်ဆက်လက်ပြီးလေ့လာသွားကြပါစို့။တရင်တွင်နေရတော့ပထမဦးဆုံးပထမတစ်စိတ်ကိုဖွင့်ခြင်းနဲ့သက်ဆိုင်ပါတယ်
အထူးသဖြင့်ကျွန်တော်တစိ့ခုနှစ်ချက်ကိုလေ့လာတဲ့အခါမှာပထမတစိ့လေးချက်ပေါ့နော်ပထမဒုတိယတတိယဒီမြင်းစီသမား၄ယောက်ကိုကျွန်တော်တို့လေ့လာမယ်ဆိုလို့ရှိရင်သူ့ရဲ့နောက်ခံတမိုင်းကိုကျွန်တော်တို့ဣသေလလူမျိုးရာဇဝင်ပြန်လဲတွေ့ရှိရပါတယ်အထူးသဖြင့်ဂျွန်ပေါလင်းအားဆိုလို့ရှိရင်ဘယ်လိုသုံးသပ်ထားလဲဆိုတော့ဒီတစိ့လေးချက်ဟာဆိုလို့ရှိရင်ဓမ္မဟောင်းပေါ်မှာအခြေခံတော့ကျွန်တော်တွေ့ရှိရတယ်အထူးသဖြင့်ပရိညာချိန်စာပေါ့နော်ပရိညာချိန်စာလို့ပြောတဲ့အခါမှာဣသေလလူမျိုးတွေဟာဖျားသခင်သူတို့အဂရိုဘီယာခေါ်ဆောင်တဲ့နောက်ပိုင်းဖျားသခင်သူတို့ရဲ့ဗရင်ရင်ပြုတ်တယ်နော်ဗရင်ရင်ပြုတ်တယ်အဲ့တော့ဣသေလလူမျိုးတွေကဖျားသခင်ရဲ့ဗရင်ရင်ပြုတ်တဲ့အခါမှာသူတို့ဘက်ကပြက်ကွက်တဲ့အရာတွေနော်အာဗြဟံနဲ့စိုက်ပြီးတော့ဗရင်ရင်ပြုတ်ခဲ့တာလေနော်အာဗြဟံနဲ့စခဲ့တာဖြစ်တယ်နောက်လျှောက်ဗရင်ရင်ပြုတ်ခဲ့တဲ့အပေါ်မှာသူတို့ကပြက်ကွက်တဲ့အရာတွေအများကြီးကိုကျွန်တော်တွေ့ရှိရတယ်ဒီပြက်ကွက်လာတဲ့အခါမှာဖျားသခင်ကပြန်လှည့်ပြီးတော့သူတို့ကိုဘေးဒဏ်နဲ့ပြန်လှည့်ပြီးဆုံးမတယ်ပြန်လှည့်တက်မှတ်ခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့ကျွန်တော်တို့ဣသေလရာဇဝင်တမိုင်းမှာသူတို့ရဲ့လမ်းမတိုင်းပြက်လဲဆုံးမတယ်သူတို့ပြက်လဲတက်မှတ်တဲ့အခါမှာဆိုလို့ချင်းဆုံးမခဲ့တဲ့ဘေးဒဏ်တွေဘာတွေတွေ့ရလဲဆိုတော့ဒါဘေးအားဖြင့်เนาะကျွန်တော်တို့အစာငတ်မှုခေါင်းမခြင်းအားဖြင့်ကာလနာဘေးအားဖြင့်နောက်ပြီးတော့သားရဲတရိတ်ဆန်ဘေးအားဖြင့်သူတို့ဆုံးမတာကိုကျွန်တော်တမိုင်းမှာတွေ့ရှိရတယ်အဲ့တော့သူနေ၎င်းမှာယနေ့ကျွန်တော်တို့မြင်းစီသမား၄ယောက်ကိုကျွန်တော်ကြည့်တဲ့အခါမှာဆိုလို့ချင်းသူတို့ရဲ့ဘေးဒဏ်တွေအများအပြားဒါဘေးမသိချင်းဘေးနောက်ပြီးတော့ကာလနာဘေးနဲ့တာရဲတရိษံဘေးတွေကိုကျွန်တော်ဒီမှာပြန်လာပြီးတွေ့ရှိရတယ်အဲ့တော့ဒီမြင်းစီသမား၄ယောက်ဒစိတ်၄ပထမဒစိတ်၄ချက်ကိုကျွန်တော်လေ့လာမယ်ဆိုလို့ရှိရင်ဖရာသည်သူ့ရဲ့သားသမီးများကိုပြန်လှည့်ပြီးတော့ဆုံးမနေတယ်လမ်းပြနေတယ်အင်္ဂလိပ်တရိษံကပြန်နှက်လာသည်နှင့်အမျှဒီအရာကိုနားမထောင်တဲ့သားသမီးတွေကိုဖရာသခင်ကပြန်လဲဆုံးမပြီးတော့လမ်းကြောင်းမအောင်ပြန်လဲခေါ်ဆောင်နေတဲ့အတိတ်ပဲကိုကျွန်တော်နားလည်လို့ရတယ်ဆက်လက်ပြီးတော့လေမတ်သဲ24ငွေ14မှာဆိုလို့ရှင်เนาะဖျားသခင်ဟာဆိုလို့ရှင်ဒီဒစိတ်ကြီး၄ခုနဲ့အတူသူဘာပြောခဲ့လဲဆိုတော့ယေရှုကဘာပြောလဲဆိုတော့သင်တို့ဒီစစ်တိုက်ချင်းအကြောင်းကို၎င်းစစ်တိုက်အံ့သောတဲ့င်းကို၎င်းကြားလိမ့်မည်သို့တော်လေစိုးရင်တလုံးချင်းမရှိစေနဲ့သတိပြုကြလောက်ထို့အမှုအရာများသည်ဖြစ်ရမည်သို့တော်အဆုံးသည်မရောက်သေးလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံပက်ပြုကြလိမ့်မည်အရေးရတို့၌အစာခေါင်းမခြင်းကာလနာများပြားခြင်းမြေကြီးလှုပ်ခြင်းတို့သည်ဖြစ်လိမ့်မည်ဒီလိုအသုံးအနှုန်းလေးတွေပြန်သုံးထားတယ်။အဲ့ဒီတော့ပထမဒစိတ်၄ချက်ဒီကျွန်တော်အထူးသဖြင့်ဘုရားသခင်သားသမီးတွေနှုတ်ကပတ်တရားကိုဆန့်ကျင်လာတဲ့အခါမှာဘုရားသခင်တွင်တင်ဆုံးမပြီးတော့လမ်းချမ်းမောင်ပြန်လဲပြစ်လုပ်ပြီးတဲ့အကြောင်းအရာဒစိတ်တွေဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်။အဲ့တော့မြတ်သားထဲမှာလည်းသခင်ရှုခိတော်ဆက်လိုက်ပြီးတော့သတိပေးတာဒီအရာတွေဒီအရာတွေတွေ့လာလိမ့်မယ်ဒီအရာတွေတွေ့သတိထားဖို့ give side ဖို့ကိုယ့်ကိုပြန်လဲပြုတ်ပြင်ဖို့ဆိုတဲ့အရာလေးတွေဒါကြောင့်မလို့ကျွန်တော်ခရိယံများယုံကြည်သူများအနေနဲ့ကျွန်တော်အသက်တာကိုအမြဲတမ်းပြန်လဲသုံးသပ်ဖို့လိုပါတယ်။ဘုရားသခင်ကျွန်တော်လမ်းပြနေတဲ့အရာကိုမျက်ကွယ်မပြုဖို့ကျွန်တော်ရောက်ရှိနေတဲ့အနေအထားပေါ်မှာအသင်းတော်ခုနှစ်ပါးယနေ့တစိမ့်ခုနှစ်ချက်ဒီအရာတွေကျွန်တော်သိအချနားလဲခြင်းအဖြစ်ကျွန်တော်ကိုကျွန်တော်ပြန်လဲပြီးတော့ခိုင်မာအောင်ပြန်လဲတည်ကြည်အောင်ယုံကြည်ခြင်းမရွေ့ရော့အောင်ကျွန်တော်ဘလို့အသက်ရှင်နေထိုင်ရမလဲဆိုတော့ကိုယ့်ကိုပြန်လဲပြီးတော့တတိနဲ့ပြန်လဲဆုံးမဖို့ရန်အတွက်အင်ဗရမိုက်အရေးကြီးပါတယ်။ဆက်လက်ပြီးတော့ဒီဒစိတ်ပထမဒစိတ်ကိုကျွန်တော်ကြည့်မယ်ဆိုလို့ချင်းပထမဒစိတ်ကိုသိုးတငယ်ဒစိတ်ခုနှစ်ချက်တွင်တစ်ချက်ကိုဖွင့်သောအခါငါကြည့်ရင်မိုးကြိုးတံမြည်တကယ်တော့တရဝါလေးပါးတွင်တစ်ပါးကလာ၍ကြည့်လို့ဟုဆိုသည်ဝငါကြား၏ထိုအခါငါကြည့်ရင်မြင်းဖြူတစည်းရှိမြင်းစည်းသောသူတို့လေးကိုကန်ဤသူဤတရဖူကိုပေးတော်မူ၏အောင်မြင်လက်၎င်းအောင်မြင်ချင်းက၎င်းထွက်သွား၏ပထမမြင်းစည်းသမားကတော့ဒီမှာဆိုလို့ရှင်ကျွန်တော်ဗာတွေ့ရှိရလဲဆိုတော့မြင်းဖြူကိုစီးတယ်နော်လေးကိုကင်ထားတယ်တရဖူကိုဆောင်းတယ်တရဖူကတော့ဒီစတက်ဖနော့စ်ပါနော်ကျွန်တော်တောက်လျှောက်ကျွန်တော်တို့ကစတက်ဖနော့စ်ဆိုတာအောင်မြင်တဲ့လူကိုပေးတယ်တရဖူမျိုးသူဆောင်းပြီးတော့အောင်မြင်ပွင့်ရထွက်သွားတယ်ဒါမြင်းဖြူရဲ့ဘယ်လိုပြောမလဲသူရဲ့ဇယိုက်လက္ခဏာတစ်ခုပေါ့အဲ့ဒီအရာကိုကျွန်တော်ဘာကိုဆက်လိုက်ပြီးကျွန်တော်ဘာကိုပြင်ပြီးသတိရစေလဲဆိုတော့ဗျာဒိအခိုင်16 17 16မှာလဲတကယ်ရှိခရတော့ပုံဆောင်တဲ့မြင်းဖြူကိုစီးတယ်သူလဲတရဖူအဲ့တရဖူကတော့ဟိုအောင်မြင်တဲ့လူကိုပေးဆောင်တယ်စတက်ဖနော့ဆိုမဟုတ်တော့ DRD မှာဆိုတော့မင်းများနော်အုတ်ချုပ်သူလူတန်းစားဆောင်းတဲ့အရာလေးကိုကျွန်တော်တွေ့ရှိရတယ်အဲ့တော့မြင်းဖြူတူတယ်သူကတရဖူရဲ့သဘောတဘာဝလေးကတော့မတူကင်ထားတဲ့လက်နဲ့လည်းမတူသို့တော်ညာလည်းဒီအရာကိုဒီနှစ်ခုတစ်ခုတည်းအနေနဲ့ကျွန်တော်ဘယ်လိုနားလည်လို့ရလဲဆိုတော့အသင်းတော်ရဲ့သမိုင်းဒီပထမ
မြင့်ဖြူသည်သာသနာပြုလုပ်ငန်းကိုစတင်ခဲ့တဲ့အချိန်စတင်ခဲ့တဲ့အောင်မြင်ခြင်းကအင်းနဲ့အားနဲ့စတင်ခဲ့တဲ့အင်းယုံကလေးတဲ့စကားကိုစတင်ခဲ့တဲ့အချိန်ပင်တကုတ်တိပွဲနေ့ကစတင်ပြီးတော့ပြုတ်ခဲ့တဲ့အချိန်သမိုင်းတစ်လျှောက်သွားပြီးတော့နောက်ဆုံးခရစ်တော်ဒုတိယအချိန်ကြွလာတဲ့ခါမှာအောင်မြင်သွားတဲ့နောက်ပိုင်းသားသမီးများကိုပြန်လှည့်ပြီးတော့ကဲ့တင်တဲ့အရာဒီနှစ်ခုကိုကျွန်တော်တို့သမိုင်းရဲ့အနေအထားမတူတဲ့အပေါ်မှာတို့ရဲ့ဆောင်းတဲ့တရဖူတို့ရဲ့ခိုင်ထားတဲ့လက်နဲ့သဘောတဘာဝလေးတွေဟာမတူသို့တော်ညာဒီအရာတွေခရစ်တော်ရဲ့လုပ်ငန်းအစနဲ့အဆုံးစတင်ခြင်းနဲ့အောင်မြင်ခြင်းဟောတာလေပုံဆောင်တာကိုကျွန်တော်တွေ့ရှိရတယ်။ဒါကြောင့်မလို့ယနေ့ကျွန်တော်တို့အချုပ်အပြည့်လေ့လာရမယ်ဆိုလို့ရှိရင်ပထမတစ်စိတ်ဒီအောင်မြင်ခြင်းကိုပုံဆောင်တယ်။ဘုရားသခင်အမှုတော်အင်းဥကလေးတဲ့စကားဆိုလို့ရှိရင်ပထမရာစုမှာအကြီးကျယ်အောင်မြင်ခဲ့တဲ့အကြောင်းကိုကျွန်တော်တွေ့ရှိရတယ်။အသင်းတော်9ပါးနဲ့ကျွန်တော်တို့နှိုင်းကြည့်မယ်ဆိုလို့ရှိရင်အေဖက်အသင်းတော်နဲ့အချင်းတပြေးညီလည်းရှိတယ်ဆိုတာကိုလည်းကျွန်တော်တို့သဘောပေါက်ပါပါတယ်။ဒါမှမဟုတ်ကျွန်တော်အမြဲတမ်းအောက်မေ့တရိယာမှာယနေ့ကျွန်တော်တို့ကြုံနေရတဲ့ဘလို့အခက်ခဲမျိုးပဲဖြစ်ဖြစ်ဘလို့အနေထားပဲဖြစ်ဖြစ်ကျွန်တော်တို့ဟာဆိုလို့ရှင်အောင်းနိုင်သူအောင်းနိုင်တဲ့ဖရားရဲ့ဘက်မှာအမြဲတမ်းတည်ရှိနေတယ်။ကျွန်တော်ကရှုံးနေသူမဟုတ်ဘူးအောင်းနိုင်တဲ့သူဘက်မှာအမြဲတမ်းတည်ရှိနေဆိုတာကိုကိုယ့်ကိုယ်အမြဲတမ်းပြန်လဲအောက်မေ့တရိယာပြီးတော့ခွန်အားယူနေဖို့ရန်အတွက်ကျွန်တော်တို့သင်ခန်းစာယူရပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့တင်းလာနေဂျွန်ဂျော်လာ28ရက်နေပါเนาะတင်းလာနေမှာတော့ကျွန်တော်ဒုတိယတစိမ့်နဲ့တတိယတစိမ့်အကြောင်းကိုတင်ပြထားတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့ပထမတစိမ့်ပြီးသွားတဲ့နောက်ပိုင်းပထမတစိမ့်စီကျွန်တော်တို့သဘောပေါက်မှာအမှုတော်ဒီသာသနာလုပ်ငန်းအင်္ဂလိပ်သတင်းစကားဒီအရှိန်အဟုန်နဲ့စတင်ပြန့်နှံ့ခဲ့တဲ့အကြောင်းကိုကျွန်တော်တို့တွေ့ရှိရပါတယ်ဒုတိယတစိမ့်ကိုဖွင့်တော့အခါဒုတိယတော်ကလာ၍ကြည့်လော့ဟုဆိုသည်ဝင်ကကြိုက်ထို့အခါမြင်းဤတစည်းထွက်၏စီသောသူသည်ငြိမ်ဝှက်ခြင်းကိုမြေကြီးကရုပ်သိမ်းခြင်းက၎င်းမြေကြီးသားတို့ကိုအချင်းချင်းတတ်စေခြင်းက၎င်းအခွင့်ရ၏သူ၌ဓာကြီးကိုပေးတော်မူ၏တဲ့ဒီမှာဆိုလို့ရှိရင်မြင်းညီကိုစီးတာကိုကျွန်တော်တွေ့ရှိရတယ်မြင်းစီးတဲ့ရရဆိုလို့ရှိရင်ငြိမ်သက်ခြင်းကိုရုပ်သိမ်းတယ်မြေသည်ကြီးသားတို့သည်အချင်းချင်းတတ်စေခြင်းက၎င်းအခွင့်ရ၏သူ၌ဓာကြီးကိုပေးတော်မူ၏ဒါတွေဒီခါမှာဆိုလို့ကျွန်တော်ဓာဘေးကိုကျွန်တော်တွေ့ရှိရပါတယ်အဲ့တော့အင်္ဂလိပ်သတင်းစကားလုပ်ငန်းကျယ်ပြန့်လာသည်နဲ့အမျှစာတန်ဟာဆိုလို့ရှိရင်လေဒီအရာကိုအပြင်းအထန်ဆန့်ကျင်တိုက်ပွဲဝင်တာကိုကျွန်တော်တို့တွေ့ရှိရပါတယ်။နော်ဒီအပိုင်းကိုကျွန်တော်တွေ့ရှိရတယ်။အဲ့ဒီတော့အင်္ဂလိပ်သတင်းစကားကျယ်ပြန့်လာသည်နဲ့အမျှနော်ဒီကျယ်ပြန့်လာတဲ့အင်္ဂလိပ်သတင်းစကားကိုငင်းပယ်လာတဲ့အခါမှာဖြစ်ပေါ်လာတဲ့အကျိုးသက်ရောက်မှုတွေဖြစ်ပေါ်လာတဲ့ဘေးတွေကိုဒီဒုတိယတစိမ့်မှာကျွန်တော်တို့တွေ့ရှိရတယ်။ဒီမှာဆိုလို့ရှိရင်အထူးသဖြင့်အင်္ဂလိပ်သတင်းစကားပြန့်နှံ့ပေါ်လာဆိုလို့ရှိရင်အင်မတန်မှအရေးကြီးတယ်ဒါဟာကဘာဦးစကလေးကဒီဖခင်အဓိကထားခဲ့တဲ့အရာတစ်ခုဖြစ်တယ်ခရစ်တော်အသက်ပေးခဲ့တဲ့ယူရချက်ကလည်းဒါပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်အင်္ဂလိပ်သတင်းစကားဟာဆိုလို့ရှိရင်ဒါကျွန်တော်တမိုင်းတစ်ချက်မှကြည့်မယ်ဆိုလို့ရှိရင်ဒီအကောင်ဆုံးတိုက်လံပွဲမှာအင်မတန်မှအရေးပါတယ်လူသားရဲ့အသက်ရှင်ရပ်တည်မှုဒီလေဒီအင်္ဂလိပ်သတင်းစကားကြောင့်တာလေဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဘာကြောင့်လဲဆိုတော့ RNA ဧဝအပြစ်ကြောက်အပြစ်တဲ့ကြောက်သွားခဲ့တယ်။ကယ်တင်ခြင်းစီမံကိန်းမရှိဘူး။ခရစ်တော်ကျွန်တော်တို့အတွက်အသေးခံပြီးအသက်ကိုအဖိုးအခအဖြစ်သူ့ရဲ့အသက်ကိုမပေးခဲ့ဘူးဆိုလို့ရှိရင်ဒီအစီအစဉ်မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ပူဇော်ခြင်းမရှိဘူး။ဘာရစ်ပူဇော်ခြင်းမှမရှိတော့ RNA ဧဝအပြစ်လုတ်တယ်အပြစ်လုတ်ပြီးရင်သူတို့တည်ဆုံးသွားမှာဖြစ်တယ်။သို့တော်ညာလည်းအဲ့လိုမဟုတ်ဘူး။ဖျားသခင်ကယ်တင်ခြင်းစီမံကိန်းတပါးတဲ့ပါလာတဲ့အခါမှာဆိုလို့ရှင်ဂိုင်းနာနဲ့အာဘီလာကိုဘုရားသခင်ပြောပြတယ်ဒီတိုးလေးကိုပူဇော်ဖို့ဒီတိုးလေးကတနေ့ကြွလာမဲ့ကေတင်ရှင်ဆိုတဲ့အရာလေးနောက်တမိုင်းတစ်လျှောက်မှာဘုရားကတွန့်တင်တယ်ကေတင်ရှင်ဆိုတဲ့အရာကိုတွန့်တင်ခဲ့တယ်ဆိုတာကျွန်တော်တွေ့ရှိရတယ်နောက်ဆုံးခရစ်တော်လောကကြီးကိုကိုယ်တိုင်ကိုကြားလူသားအဖြစ်ခံယူပြီးတော့အသက်ကိုလာပေးတဲ့အချိန်အထိအဲ့ဒီနောက်ပိုင်းမှာဆိုလို့ရှင်ဒီအင်းဝင်ဂလိတဲ့ရင်စကားကိုအရှိန်နဲ့အဟုန်နဲ့သခင်ခရစ်တော်ဟာသူလုတ်ပိုင်ခွေရတဲ့နောက်ပိုင်းဩဇာအာဏာပြန်လဲရရှိတဲ့နောက်ပိုင်းမှာပင်တေကုတ်တိပွဲနေမှာစတင်ပြီးတော့အပြင်းထန်ဒီပြက်နှက်စေခဲ့တယ်အဲ့တော့ကျွန်တော်တို့အင်္ဂလိပ်သတင်းစကားဒီတမျိုးချင်းတမျိုးချင်းတနိုင်ငံချင်းတနိုင်ငံချင်းဆက်လိုက်ပြီးတော့သိမ့်ပိုက်နေတဲ့အခါမှာတစ်ဖက်ကလည်းတစ်ဖက်အင်အားစုနော်အစိုးအင်အားစုကလည်းဒီအရာပြန်လဲတုံ့ပြန်တယ်တုံ့ပြန်လာတဲ့အခါမှာဆိုလို့ရှိရင်ဖြစ်ပေါ်လာတဲ့အကျိုးတက်ရောက်ကတော့အကျိုးတက်ရောက်မှုကတော့ဒီဘေးတွေပဲဖြစ်တယ်เนาะဒီငြိမ်သက်ခြင်းတွေပျောက်ဆုံးလာတယ်เนาะအမျိုးမျိုးဒီဖြစ်ပေါ်လာတော့ကျွန်တော်တွေ့ရှိရတယ်
မသက်ခိုင်း30 34မှာမြေပေါ်သို့ညီတိုက်ချင်းကိုဆီလိုချင်းကငါလာသည်မဟုတ်ညီတိုက်ချင်းကိုဆီလိုချင်းကငါလာသည်မဟုတ်ဓာတ်ကိုဆီလိုချင်းကငါလာတည်းဒီအရာဒီလဲเนาะဓာတ်ဘေးနဲ့ဒီယုံကြည်သူလူဒန်းစားများဆိုလို့ရှင်ဖျားသခင်ကိုလက်မခံဘူးအင်္ဂလိပ်သတင်းစကားကိုလက်မခံလာတဲ့အခါမှာဆိုလို့ရှင်နှိမ့်ဆက်မြင်မှန်ချင်းတွေအမျိုးမျိုးပေါ်လာတာကိုကျွန်တော်တွေ့ရှိရတယ်အထူးသဖြင့် Revelation of Jesus Christ ဆာမီနာ96မှာကျွန်တော်ဗာတွေ့ရလဲဆိုတော့သမိုင်းဆိုင်ဆရာတယောက်နော်921မှာပေါ့နော်ဒီယိုကာစီယာဆိုတဲ့ပုဂ္ဂိုလ်ဟာဆိုလို့ရှင်သူဗာမှတ်တမ်းတင်ထားလဲဆိုတော့ AD 200ထဲမှာဆိုလို့ရှင် AD 135ရာစုထဲမှာဆိုလို့ရှင်ဘာကုရှ်ပါဣသေလလူမျိုးထဲကနေပြီးတော့သူ့ကိုယ်သူကေတင်ရှင်မေရှိယရှင်ဆိုပြီးတော့ဣသေလလူမျိုးတွေကခရစ်တော်လက်မခံခဲ့ဘူးမေရှိယရှင်ဆိုပြီးတော့ယောမောက်တော်လံပုံကန်တဲ့ခါမှာလူပေါင်း9သိန်းကျော်အသက်ခံအဲ့ထဲမှာဆိုလို့ရှင်ဘယ်လိုတွေးရှိရလဲဆိုတော့လူတော်များများဟာအစာငတ်မှုခံဝါခြင်းအပြင်တိုက်ပွဲမှာကြာဆုံးတဲ့ငတ်မှုခံပါခြင်းအဖြစ်ကြာဆုံးတဲ့အစာငတ်ကြတဲ့နောက်တော်သားရဲများဟာဆိုဝင်ရောက်စားတော့တဲ့ဆိုတဲ့မှတ်တမ်းကိုသူတင်ထားခဲ့တယ်။တင်ထားခဲ့တာကိုကျွန်တော်တွေ့ရှိရဒီပုဂ္ဂိုလ်ကတော့သမိုင်းရေးဆရာတယောက်ခရစ်ယာန်တယောက်လည်းမဟုတ်ဘူး။ဒီလိုအနေအထားတွေဟာဆိုလို့ရှင်မြင်းနီရှိခဲ့တဲ့ကာလအတော်တည်းမှာသမိုင်းမှာသွေးစွန်းတဲ့ကာလဖြစ်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရှိရပါတယ်။အဲ့တော့ဆက်လက်ပြီးတော့တမန်တရားကိုဒီလိုပုံကန်ဆန့်ကျင်လာတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တမန်တရားတဖြည်းဖြည်းနဲ့လူအတိုင်းဝိုင်းလောကကြီးမှာတဖြည်းပျောက်ကွယ်လာတော့ကျွန်တော်တွေ့ရှိရတယ်။အဲ့ဒီတရားဘယ်အရာပုံဆောင်ထားလဲဆိုတော့တတိယတစ်စိတ်ကိုဖွင့်သောအခါတတိယသရဝါကလာ၍ကြည်လော့ဟုဆိုသည်ဝင်ငါကြား၏။ထိုအခါငါကြည်လင်မြင်းနဲ့တစည်းရှိ၏။မြင်းစီသောသူသည်ချိန်ခွေကိုကန်၏သရဝါလေးပါအလယ်၌ပြောသာဟုမူကဒေနာရီတပြားနှင့်ဂျုံဆန်တစ်ခွက်ကိုရ၏မူယောဆန်သုံးခွက်ကိုရ၏စီနစ်စပြေကိုမပြည့်စင်နှင့်ဟုဆိုသည်ဝင်ငါကြား၏ဒီမှာဆိုလို့ရှိရင်အဲ့ဒီခေတ်အခါပေါ့နော်အဲ့ဒီခေတ်အခါကတော့ကျွန်တော်တို့ဂျုံတို့เนาะဒီမူယောဆန်တို့ဆိုတာတို့အဓိကစားတဲ့အရာစီဒီအရာတွေကဒီစပြေရေဒီအရာတွေအရာစားသုံးတဲ့အရာတွေပဲဒီအရာတွေရှားပါလာတယ်ဆိုတော့ကျွန်တော်တွေးရှိရတယ်တတိယတစိမ့်မှာဆိုလို့ရှိရင်ဒီရှားပါလာရဲ့ချင်းရွယ်ချက်ကအဓိကတော့နှုတ်ကပတ်တရားဆိုလို့ဖြည်းဖြည်းခေါင်းပါလာတာကိုကျွန်တော်တွေးရှိရတယ်ဥပမာအဖြစ်ဒီနာရီတပြားဟာလူတယောက်ရဲ့နေစားကဖြစ်တယ်ဒီလူတယောက်ရဲ့နေစားကဒီပုံမှန်အဖြစ်မိသားစုတစုစာဝယ်စားလို့ရတဲ့အနေအထားသို့တော်ညာလည်းပဲအခုမြင်းမဲအနေအထားမှာဆိုလို့ရှိရင်တရက်လုံအခါဒီလူတယောက်စာပဲလုံလောက်တဲ့သဘောတဘာဝကိုကျွန်တော်တွေးရှိရတယ်အဲ့ဒီအရာဒီလေဒီမူယောဆန်ဒီအစာခေါင်းပါလာခြင်းဒီလေကျွန်တော်တို့ဣသေလရာဇဝင်တမန်ကိုပြန်လဲကြည့်မယ်ဆိုလို့ရှိရင်ဒီအရာကိုကျွန်တော်တွေးရှိရတယ်ဓမ္မဟောင်းထဲမှာကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ဒါကိုလည်းကျွန်တော်တွေးရှိရတယ်အာမုတ်ရှိအငယ်73မှာဘလို့ဖော်ပြထားလဲဆိုတော့အရှင်ထာဝရဘုရားမိတ်တော်မူသည်ကမွတ်သိပ်ခြင်းဘေးကိုတပီလုံးနိုင်ငါဖြစ်စေသောကာလရောက်လိမ့်မည်အစာခေါင်းပါ၍မွတ်သိပ်ခြင်းဘေးမဟုတ်ရေငတ်ခြင်းဘေးလည်းမဟုတ်ထာဝရဘုရားအမိတ်တော်ကိုမကြားရသောမွတ်သိပ်ခြင်းဘေးဖြစ်လိမ့်မည်လူတို့ဒီထရပ်ဖျားအမိန့်ကိုရှာလျက်ပင်လေတပားမှဒီပင်လေတပားတိုင်အောင်လက်လေ၍တောင်မြောက်ပြေးလောတော်လဲမထွေရကြထိုကာလ၌အစင်းလာသောသရုပ်သမီးကညာများနှင့်လူလင်များတို့သည်ရေငတ်၍မောကြလိမ့်မည်ဖျားသခင်ရဲ့နှုတ်ကပတ်တရားခေါင်းပါလာရှာပါလာအဲ့တော့ကျွန်တော်တို့သမိုင်းကိုကျွန်တော်ပြန်လဲကြည့်မယ်ဆိုရင်နှုတ်ကပတ်တရားကိုဇက်တိုက်ငင်းပင်လာတဲ့အခါမှာနောက်ပိုင်းတရားသဘောတွေအရလို့တဖြည်းဖြည်းအယူမားတွေဝင်လာအဲ့တော့တမိုင်းမှာကျွန်တော်ကြည့်မယ်ဆိုပေရဂန်အသင်းတော်ကဲသို့ဒီအမှန်အမားဒီရှင်းရှင်းလင်းလင်းကျွန်တော်နားမလည်နိုင်တော့ဘူး။ဘာကြောင့်လဲဆိုတော့အင်္ဂလိပ်သတင်းစကားဒီတခြားအယူဝါဒနဲ့ရောထွေးလာတဲ့အခါစစ်မှန်တဲ့အင်္ဂလိပ်သတင်းစကားဆိုတာဘာလဲဆိုတာကောင်းကောင်းနားမလည်နိုင်တော့တဲ့ကာလကိုရောက်ရှိခဲ့တယ်ဆိုတာကျွန်တော်တွေ့ရှိရတယ်။ဒါကြောင့်မလို့ကျွန်တော်တို့တစိတ်ဒုတိယနဲ့တတိယအချက်ဒီတဖြည်းဖြည်းနှုတ်ကပတ်တရားခေါင်းပါလာတယ်။နှုတ်ကပတ်တရားကိုညှင်းဆန်လာခြင်းနဲ့အမျှကြုံရတဲ့ဘေးဒုက္ခနဲ့ဘေဒုခမြတက္ကနာတဖြည်းဖြည်းနဲ့ဒီနှုတ်ကပတ်တရားဒီဘုရားသခင်သားသမီးကြတဖြည်းဖြည်းရော့ပါလာတယ်အမှန်အမှားကိုကောင်းကောင်းမွန်မွန်ဝေဖန်ပိုင်းချနိုင်ရလောက်အောင်ဒီနှုတ်ကပတ်တရားလို့ရှင်တဲ့နော်ရှားပါလာတာကိုကျွန်တော်တွေးရှိရပါတယ်ကျွန်တော်အင်္ဂါနေ့ကိုဆက်လက်လေ့လာသွားကြမယ်အင်္ဂါနေ့မှာတော့သရုပ်ထမြောက်တစိတ်နဲ့ပတ်သက်တဲ့အရာကိုကျွန်တော်လေ့လာသွားကြမှာဖြစ်တယ်သရုပ်ထ
တစိမ့်မှာဆိုလို့ရှင်ဘလို့ဖော်ပြထားလဲဆိုတော့စရုဋ္ဌတစိမ့်ကိုဖွင့်သောအခါစရုဋ္ဌတတဝါကလာ၍ကြည်လော့ဟုဆိုသည်ကိုငါကြား၏ထိုအခါငါကြည်လျင်မြင်းမွေးတစည်းရှိမြင်းစီသောသူသည်မရဏဟုသောအမည်ရှိမရဏနိုင်ငံသည်ထိုသူနောက်သို့လိုက်လေ၏သူသည်မြေကြီးလေးစိတ်တစိမ့်ကိုအစိုးရ၍ဓာပေမွတ်သိချင်းပေးနာ၍သေပေးမြေသားရဲ့ဘေးအပြင်တပ်ပိုင်သောအခွင့်ကိုရရှိ၏စရုဋ္ဌတစိမ့်ကတော့မြင်းမွေးကိုတွေ့ရှိရတယ်ဒီမြင်းမွေးရဲ့အမိနာမကတော့တဲ့နော်မရဏဟူသောအမိရှိမရဏနိုင်ငံသည်သူ့နောက်သို့လိုက်လေ၏သူဟာတို့ရှင်မြေကြီးလေးစိတ်တစိတ်ကိုအစိုးရတယ်ဒါပေမွတ်သိချင်းပေးနာရွတ်သေးပေးမြေသားရဲ့ဘေးအပြင်သတ်ပိုင်သောအခွင့်ရှိ၏ဒီမှာလဲကျွန်တော်တို့ဘာကိုပြန်သတိရစီလဲဆိုတော့ဗြေညင်ရဲ့ကျင့်စာပေါ့နော်ဤတလာလူမျိုးရာဇဝင်မှာလမ်းလွေးလာတဲ့နောက်ပိုင်းမှာဆိုဘုရားရှင်တို့ပြန်လဲပြီးဆုံးမတုံတင်းပြန်တက်မှတ်တဲ့ဒီဘေးဒဏ်တွေကိုကျွန်တော်ဒီမှာပြန်လဲတွေးရှိရပါတယ်အဲ့ဒီတော့ကျွန်တော်ဒီမှာဆက်ပြီးလေ့လာမယ်ဆိုလို့ရှင်တဖြည်းဖြည်းနဲ့အခြေအနေကအဆိုးတဲ့အနေထားကိုရောက်ရှိလာတယ်ပထမတစိမ့်ဒီအောင်မြင်အင်္ဂလိပ်သတင်းစကားဒီအောင်မြင်ခဲ့တယ်ဒုတိယဒီအောင်မြင်တဲ့အင်္ဂလိပ်သတင်းစကားဒီတဖြည်းဖြည်းလူတွေညင်းပယ်လာတဲ့အခါမှာဆိုရင်ညင်းပယ်လာတဲ့နေ့အများဒီနှိပ်စက်ချင်းညင်းမှန်းချင်းဘေးဒဏ်တွေကြုံတွေ့လာရတယ်ဒီလိုညင်းပယ်လာတဲ့နေ့အများတဖြည်းဖြည်းနဲ့တတိယတစိမ့်မှာဆိုလို့ရှင်နုတ်ကပတရားရှားပါတဲ့အဆင့်အမှန်အမှားတွေတဖြည်းဖြည်းအမှန်ဒီအမှားနဲ့ရောပြွန်းလာပြီးတော့ကောင်းကောင်းမွန်မွန်အင်္ဂလိပ်သတင်းစကားကိုနားမလည်နိုင်တဲ့အဆင့်ဖြစ်လာတာဒီမြင်းမွေးလက်ထက်မှာတော့လုံလုံဝိညာဉ်အရာတည်ဆုံခဲ့တယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်တမိုင်းမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဘာနဲ့သွားတူတာသွားတီးရအသိန်းတော်နဲ့သွားပြီးတူတာကိုကျွန်တော်တွေ့ရှိရတယ်ကြံတဲ့တမိုင်းအပိုင်းအခြားတွေမှာအမှန်တရားတဖြည်းဖြည်းရောပြွန်းလာတဲ့တခြားအရာတွေနဲ့ရောထွေးလာတယ်ကျွန်တော်သိရှိရတော့ညာလည်းပဲဒီသွာတိရခေဒီမြင်းမွေးခေမှာဝိညာဉ်အရာလုံးလုံးတည်သွားခဲ့တယ်။နှုတ်ကပတ်ကျမ်းစာရဲ့နေရာမှာလူရဲ့ထုံနှက်စင်လာတဲ့နေရာယူလာတယ်။နှုတ်ကပတ်ကျမ်းစာကိုထုံနှက်စင်လာအပေါ်မှာအခြေခံပြီးတော့လူရဲ့အတွေးခေါ်အဖြစ်ဘလို့အ내ဖွင့်ရမယ်ဆိုတဲ့အရာကျမ်းစာကိုကျမ်းစာမှာလွဲပြီးကျမ်းစာကိုတခုတည်းသောဒီယုံကြည်ခြင်းကျွန်တော်ရဲ့တုံတေဆုံးမအချင်းဖြစ်လက်ခံဖို့တဲ့ကျမ်းစာရဲ့အပေါ်မှာအသင်းတော်ကျမ်းစာရဲ့အပေါ်မှာမိယိုဖလာတဲ့နေရာယူလာတော့ကျွန်တော်တွေ့ရှိရတယ်ထို့အတူဒီအမားအင်္ဂလိပ်သတင်းစကားကိုဆန့်ကျင်တဲ့တရားသဘောတွေအမားအာဓမ္မတရားတွေအရဆိုလို့ရှင်စနစ်တကျဖွဲ့စည်းခဲ့တဲ့အချိန်ဖြစ်တယ်သခင်ယေရှုခရစ်တော်သားလင်ကယ်တင်ရှင်အပြစ်လွတ်ပိုင်ခွင့်ရှိတော်ညာလည်းပဲဒီနေရာမှာလူသားတွေကသခင်ခရစ်တော်ရဲ့နေရာမှာယူပြီးတော့လူတွေအပြစ်ပြန်လဲလွတ်ပေးနေတဲ့စနစ်တွေဟာဆိုလို့ရှင်ဒီခေတ်ခါမှာပေါ်လာတာကိုကျွန်တော်တွေ့ရှိရတယ်အဲ့တော့ဒီဝိညာဉ်ရေးပေးဆုံးချက်နှစ်ပေါင်းထောင်နဲ့ချီတမိုင်းမှာကျွန်တော်တွေ့ရှိရတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီမှာအသင်းတော်နဲ့ဒီမှာအသင်းတော်အေဖက်အသင်းတော်စမူရနာပေရဂန်အသင်းတော်နဲ့တွာတိရအသင်းတော်နဲ့ဒီမြင်းလေးကောင်တစိမ့်လေးခုရဲ့ဆက်သွယ်မှုကိုကျွန်တော်ဒီမှာအနည်းငယ်လေ့လာလို့ရတယ်။ပထမတစိမ့်ဒီအေဖက်ဒုတိယတစိမ့်နဲ့တတိယတစိမ့်ဒီကျွန်တော်တို့ဒီစမူရနာနဲ့ပေရဂန်အသင်းတော်ကိုကျွန်တော်တွေ့ရှိရတယ်။သရုပ်ထားတစိမ့်ကတော့နောက်ဆုံးအမှန်တရားပျောက်ကွယ်လာပြီးတော့ Dark Ages တကယ့်အမှောင်တုကာလကိုရောက်ရှိပြီးတော့လူပေါင်းမြောက်များစွာဆိုလို့ရှင်တည်ဆုံးရတဲ့ခေအာဓမတရားသည်ခိုင်ခိုင်မာမာနေရာယူလာပြီးတော့ဖျားရဲ့တွင်တင်ချက်နဲ့ဆန့်ကျင်ဘက်အရာတွေရဆိုလို့ရှင်ဒီကာလမှာဖြစ်ပေါ်ခဲ့တယ်ဆိုတော့ကျွန်တော်တွေ့ရှိရတယ်ဒါကြောင့်မလို့ဟိုဒီအချိန်ကတကယ့်ကိုသမိုင်းမှာဆိုလို့ရှင်အမဲဆက်အစွန်းတဲ့ကာလလို့လည်းကျွန်တော်သိရှိရတယ်တို့တော်ညာလည်းပဲတဲ့စပြည့်ရင်နဲ့เนาะကျွန်တော်စီကိုမပြတ်စီနဲ့เนาะစပြည့်ရင်နဲ့စီကိုမပြတ်စီနဲ့တဲ့စပြည့်ရင်နဲ့စီကဘာပုံဆောင်လဲဆိုတော့စီဒီတန့်ရှင်သောဝိညာဉ်တော်ဖြစ်တယ်ဒီစပြည့်ရဲ့ဒီခရစ်တော်ကယ်တခြင်းတရားဖြစ်တယ်ဆိုတော့မာကုနှစ်ငွေ20နှစ်မှာတွေ့ရှိရပါတယ်အမောင်ဒုတဲ့ဘလောက်ပဲရောက်နေပါစေဘုရားသခင်ရဲ့အလင်းတရားအမြဲတမ်းတန့်ရှင်သောဝိညာဉ်တော်ဆက်လက်ပြီးတော့အလုတ်လုတ်နေတာကျွန်တော်တွေ့ရှိရတယ်။ဒါမှမဟုတ်ဒီအမောင်ဓုကာလအတော်တည်းမှာအမှန်တရားကိုရှာဖွေတဲ့လူတွေရာဆိုလို့ရှင်တောင်တွေတောင်များနော်ဒီတောင်ပေါ်မှာလူနဲ့ဝေးလာတဲ့နေရာတွေလိုက်ပုံအောင်မလို့အမှန်တရားကိုဆက်လက်ပြီးတော့ထိမ့်သိမ်းခဲ့တဲ့အရာကိုတမိုင်းမှာကျွန်တော်တွေ့ရှိရပါတယ်။ဗုဒ္ဓုနေ့ကိုလေ့လာသွားမှကြားမှာဖြစ်တယ်။ဗုဒ္ဓုနေ့ကတော့ပြင်စမတစိမ့်ပြင်စမတစိမ့်ကတော့ပုံစံလေးတစ်မျိုးပြောင်းလာတော့ကျွန်တော်တွေ့ရှိရတယ်။ဒါကျွန်တော်ပြင်စမတစိမ့်မှာဘာကိုကျွန်တော်တွေ့ရှိရလဲဆိုတော့ပြင်စမတစိမ့်ကိုဖွင့်တော့ခါဖျားသခင်ဤနှုတ်ကပတရားတော်ကြောင့်၎င်း
မိမိတို့ဤသက်သေခံချက်ကြောင့်၎င်းအသေးသက်ချင်းခံရသောသူတို့ဤဝိညာဉ်များကိုရစ်ပလင်အောင်၌ငါမြင်၏တဲ့ထိုသူတို့ကလည်းတန့်ရှင်းဟုတ်မှ၍အစိုးရပိုင်တော်မူသောအရှင်မြေပေါ်မှနေသောသူတို့သည်ငါတို့အသွေးကိုသွန်းကြသောအပြစ်နှင့်အလျောက်ဓာတ်မပေးဘဲအဘယ်မြကာလပတ်လုံးနေတော်မူမည်ဟုကြီးသောအတန်နှင့်ကြွေးကြော်ကြ၏တဲ့ကျွန်တော်တို့ဒီနေရာလေးမှာနည်းနည်းပြောင်းလာတာကိုကျွန်တော်တွေ့ရှိရတယ်ပထမတစ်စိတ်၄ချက်မြင်းစစ်တရေ၄ဦးကတော့အမှန်တရားဟာသလို့ရှင်အောင်မြင်စွာပြန့်နှံ့ခဲ့တယ်အမှန်တရားဆန့်ကျင်ကြတယ်ဆန့်ကျင်တဲ့အခါတဖြည်းဖြည်းအမှန်တရားပျောက်ဆုံးလာတယ်ပျောက်ဆုံးလာပြီးတော့ဝิญဉေးကလုံးလုံးတည်သွားတယ်အဲ့ဒီတော့အတွင်းမှာဖျားသခင်ရဲ့အမှန်တရားကိုဖက်တွယ်ခဲ့တဲ့လူမြောက်များစွာဆိုလို့ရှင်သက်ခံခဲ့ရတဲ့အနေအထားကိုကျွန်တော်တွေ့ရှိရတယ်အဲ့တော့ပြင်စမတစ်စိတ်ကဆိုလို့ရှင်ပလင်အောက်မှာဝิญဉေးကအော်နေတယ်နော်ဒီမတရားမှုကိုဘလောက်အထိအချိန်ပေးနေအောင်ပါလဲဓာတ်မပေးဘဲဘလောက်ထားနေအောင်မလဲဆိုတော့အော်နေတာကိုကျွန်တော်တို့သိရတယ်အဲ့တော့ဒီမှာဝิญဉာဉ်များလို့ပြောတဲ့အခါမှာဒီအနေထားမှာဆိုလို့ရှင်တည်တဲ့သူပါဆိုလို့ရှင်ခန္ဓာမရှိတော့တော့ညာလဲဝิญဉာဉ်ကမတည်ဘူးဆိုတော့အရာကိုဆိုလိုတာမဟုတ်ပါဘူးကျွန်တော်ဒီအနေထားဒီ context ဆိုတခုလုံးကြည့်မယ်ဆိုလို့ရှင်ခစ်အဆက်ဆက်မှာဟိုးအာရန်ခစ်တရားအာဘီလခစ်ကတဲ့အမှန်တရားကြောင့်အသက်ပေးခဲ့တဲ့လူတွေမြောက်များစွာရှိတယ်။တခါလေကြရင်ကျွန်တော်တို့နှုတ်ကပတ်ကျမ်းစာမှာလေ့လာခဲ့တယ်လို့ဆာလန်ဆရာဘာပြောလဲဆိုတော့တခါလေလောကရဲ့နားမလည်နိုင်ဘူး။ဒီလိုလူယုံမာများလူမိုက်များတအားကောင်းစားနေပြီးတော့အမှန်တရားတွေရက်တည်နေသူများဆိုလို့ရှင်ရေးရဆက်ဆက်ပြုမှုကြင်ကြံခြင်းကိုခံရတယ်။နှိပ်စက်ခြင်းကိုခံရတယ်အဖြစ်တွေကိုကြည့်တဲ့အခါမှာနားမလည်နိုင်ဘူး။နားမလည်နိုင်ဘူး။သို့တော်ညာလည်းပဲဘိမှန်တော်ရောက်တဲ့အခါမှာဒီအဖြစ်ကိုနားလေရတယ်ဒီအနေထားလေးအခုကျွန်တော်တို့စတင်တွေးရှိလာတမိုင်းမှာမတရားကြောင့်မတရားမှုကြောင့်အများကြီးအသက်သေခံခဲ့တယ်လူအသန်းနဲ့ချီပြီးအသေခံခဲ့ရတယ်အဲ့တော့ဘုရားဗမာလဲလို့မိတဲ့လူအများကြီးရှိတယ်တခါတော့အစ္စရေလလူမျိုးနှစ်ယောက်သူတို့ကဘုရားကိုလက်မခံလက်မခံတော့ဘူးနော်သူတို့ယုံကြည်သူတို့ဆွန့်လွတ်လိုက်တယ်ဘာကြောင့်လဲလို့သူတို့မေးတဲ့အခါမှာရုရှားမှာဣသရေလလူမျိုးများကိုနော်စတာလင်ဟာအရှင်လက်လက်မြေမြုပ်တတ်တယ်ဆိုတဲ့အကြောင်းကို तू ကြားတဲ့အခါမှာဆိုလို့ရှင်နော် तू စိတ်ထဲမှာဖះအောင်မယုံတော့နော်ဖះအောင်မယုံတော့ဖះအောင်ကြောခိုင်းသွားတယ်ဆိုတော့ကျွန်တော်တွေ့ရှိရအဲ့တော့ယနေ့မတရားမှုတွေကအင်မတန်များပြားလာတဲ့ခေတ်မတရားမှုတွေကအင်မတန်များပြားလာတဲ့အနေအထားတစ်ခုမှာကျွန်တော်တို့ဘယ်လိုရင်ဆိုင်မလဲဘလို့ရင်ဆိုင်မလဲဒီမှာဆိုလို့ရှင်တော့ခရိယံများအနေနဲ့ကတော့ယနေ့ပလင်အောက်မှာရှိတဲ့အသွေးတွေဒါဘာပုံဆောင်လဲဆိုတော့ဣသေလခေတ်မှာဝိပ္ပယကျမ်းမှာကျွန်တော်တွေ့ရတယ်နော်သူရစ်ပူဆိုပြီးသူ့ရဲ့အသွေးကိုဒီပလင်အောက်မှာလောင်းတယ်အခုကျွန်တော်တို့အမှန်တရားကြောင့်အသက်ကိုစည်းခဲ့ရလူတွေအသွေးတွေကပလင်အောက်နေပြန်ပြီးတော့မင်းနေဖရောက်ဘလောက်ကြောက်မှလဲဆက်လက်ကျွန်တော်ဘာတွေ့ရလဲဆိုတော့ထိုသူတို့၌ဖြူသောဝတ်လုံကိုပြီးတော်မူ၏သူတို့ need to အသေးသက်ခြင်းကိုခံရလက်တန့်တော့မိမိလှုပ်ဖို့ဆောင်ဖက်ညီအကိုတို့သည်ပြည့်စုံခြင်းတို့မရောက်မီခဏငြိမ်သက်စွာနေကြရအောင်မီဟုသူတို့အားမိန့်တော်မူ၏တဲ့ဖခင်ကသူတို့ဖြူသောဝင်လုံးပေးတယ်သင်တို့အတွက်ကယ်တင်ရှင်ကစိတ်ချတယ်မပူနဲ့ဘာကြောင့်လဲဆိုတော့သင်တို့ရဲ့ညီကောင်မောင်မများပြည့်စုံရအောင်မယ်ပြည့်စုံရမယ်လို့ပြောတဲ့အခါမှာဒီအရေးအတွက်ပြည့်စုံတာကိုပြောတာမဟုတ်ကျွန်တော်ဖြောင့်မှတ်ခြင်းအရာနဲ့ပြည့်စုံရအောင်မယ်လူရဲ့အသက်တာမှာကျွန်တော်ရဲ့ယုံကံနေရတယ်အဲ့တော့ဘယ်အချိန်မှာပြည့်စုံမလဲခရစ်တော်ဒုတိယအချိန်ကြွလာတဲ့အချိန်မှာဆိုလို့ရှိရင်အားလုံးတစိုက်ခတ်ပြီးပြီးဖြောင့်မတ်တဲ့သူတန့်ရှင်းတဲ့သူခွဲခြားပြီးတဲ့နောက်ပိုင်းအချိန်မှသာလေခရစ်တော်ဒုတိယအချိန်ကြွလာတဲ့အချိန်မှသာလေအဲ့ဒီမတိုင်ခင်တော့ခဏတီးခတ်နေကြအောင်ခရစ်တော်ဒုတိယအချိန်ကြွလာတဲ့အချိန်မှသင်ရဲ့ညီကိုများရဲ့ကိစ္စဝိစ္စနော်ဖြောင့်မတ်တဲ့သူမဖြောင့်မတ်တဲ့သူကောင်းတဲ့သူမကောင်းတဲ့သူသုံးတဲ့စိတ်အပြီးခွဲခြားတဲ့အထိစောင့်လိုက်အောင်ခရစ်တော်ဒုတိယအချိန်ကြွလာတဲ့အချိန်ညာသင်တို့ပြန်လဲရှင်းပြထားမြောက်သင်တို့တွေလုံချုံတယ်သင်တို့တွေကဲတဲ့ချက်စိတ်ချတယ်ဆိုပြီးတော့ခရစ်တော်ဂရိပီးခဲ့တယ်ဆိုတာကျွန်တော်တွေးရှိရတယ်ဒါကြောင့်မယနေ့ကျွန်တော်အသက်တာမှာကျွန်တော်ပြန်လေ့လာမယ်ဆိုလို့ရှိရင်ကျွန်တော်ပြန်လေ့လာမယ်ဆိုလို့ရှိရင်လောကကြီးမှာမတရားမှုတွေအများကြီးရှိတယ်အမှန်တရားကြောင့်အမျိုးမျိုးနှိပ်စက်ခံခဲ့ရတာရှိတယ်အမှန်တရားကြောင့်အသေးသက်ခံခဲ့ရတဲ့ကိစ္စတွေရှိတယ်မတရားမှုတွေအများကြီးရှိတယ်သို့တော်ညာလည်းပဲဖခင်ကဒီအရာကိုမျက်ကွယ်မပြုဖခင်သည်အမြဲတမ်းမတန်ရှိဖခင်သည်အချိန်အခါတစ်ခုကိုစောင့်နေခြင်းသာလည်းဖြစ်တယ်မတရားမှုမဟုတ်မမှန်တဲ့အရာတွေဘယ်သောအခါမှနှုတ်ကပတ်ကျမ်းစာထဲမှာဒီတိုင်းကြော်သွားလို့မရဒီတိုင်းကြော်သွားလို့မရ
တစ်ခါလေကျွန်တော်ထင်တယ်နော်ကျွန်တော်ထင်တယ်ဟုတ်ကျွန်တော်အသက်တာမှာဟာလားငါဒီလူတွေကျလို့ဖြစ်ခဲ့တယ်ဒီလူတွေကျလို့ဖြစ်ခဲ့တယ်ဘယ်သူမှတရားမြတ်တော့ဘာမှရှိလဲဆိုရရမတော့ကျွန်တော်စဉ်းစားမိလိမ့်မယ်သို့တော်ညာလည်းပဲဒီသင်္ကန်းစာကျွန်တော်ဗာပြလဲဆိုတော့တမိုင်းအဆက်ဆက်မှာခရစ်ယာန်တွေအားလုံးကိုခရစ်တန်ခရစ်ယာန်တွေအားလုံးထူးမြတ်မကကျွန်တော်နည်းဘယ်လိုမြင်လဲဆိုတော့မတရားခံခဲ့ရတဲ့လူတွေယနေ့ကလေးသူငယ်တွေမြောက်မရစွာရှိတာမတော်မတရားပြုကျင့်ခံရတယ်ဒီကလေးတွေကိုလူမဲ့ကလေးတွေကိုဟာလားဒီလိန်နော်လိန်ကုံတွေတွေကရောင်းစားတယ်ဒီကလေးတွေဘဝပြတ်တယ်မတရားမှုနှိပ်စက်ညှဉ်းပန်းညှဉ်းခံရတယ်မတော်မတရားအပြုကျင့်ကိစ္စအများရှိတယ်ဒီအရာတွေကဘုရားသခင်အရှိမဆက်ဆုပ်ရွှေရှာဝယ်ကောင်းတဲ့အရာတွေဖြစ်တယ်တနေ့ကျရင်ဘုရားသခင်ကဒီအရာများကိုစနစ်တကျအတိအကျပြန်လေးပေးဆက်မှာဖြစ်တယ်မကောင်းမှုတွေစိတ်ကြွေရမှာရှိမကောင်းမှုတွေဘယ်တော့အခါမှအပြစ်ပေးခြင်းမခံရဘဲကြော်သွားရုပ်ထုံးစံမရှိဘူး။သခင်ခရစ်တော်တော်မှာဒီအပြစ်ကြောင့်အာရန်ရဲ့အေးဝအပြစ်ကြောင့်သူ့အသက်ကိုအဖိုးခေါက်လာပေးရတဲ့အတွက်ဘုရားသခင်တရားရဲ့မှန်တိုင်းအင်မတန်မှပင်ခိုင်မာတဲ့အင်မတန်မှတိကျတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့နားလည်ရပါတယ်။ဒါမို့ကျွန်တော်အသက်တာမှာဆိုလို့ရှိရင်ခရစ်ယာန်အသက်တာမှာကျွန်တော်ကဒီကဘာနဲ့ပဲမပြီးသွားဘူး။ကျွန်တော်ဒီကဘာပြီးတဲ့အခါမှာဆိုလို့ရှိရင်ကဘာသစ်ရှိတယ်။ဒီကဘာသစ်မသွားခင်ဒီအတော်တွေမှာဘုရားဟာဒီမကောင်းမှုကိစ္စအကုန်အပြီးရှင်းမှာဖြစ်တယ်ဒီအရာတရားမြတ်တာဆိုစီရင်မယ်ဆိုတာကိုကျွန်တော်တွေ့ရှိရပါတယ်ဒါမှမဟုတ်ဒီတစိုက်ခွနှစ်ချက်ရဆိုလို့ချင်းကျွန်တော်ယုံကြည်သူများအတွေ့တော်လောက်ကောင်းမတော်မတရားအဖြစ်ပြီးဆက်လိုက်ရတဲ့လူအားလုံးတဲ့မင်္ဂလာသတင်းစကားဖြစ်ပါတယ်ဒီအရာဒီကျွန်တော်ဒီအတိုင်းပဲဟလာဒီတနေ့မွေးတနေ့နဲ့ဒီအတိုင်းပဲကျွန်တော်ကြော်သွားမှာမဟုတ်ဘူးတမိုင်းမှာဖြစ်ခဲ့တဲ့အရာတွေအားလုံးဒီဘုရားသခင်ဒီအတိအကျတရားစီရင်ခြင်းအပြင်ပြန်လဲပြီးဆက်မယ်ဆိုတာကိုကျွန်တော်သိရှိရပါတယ်ဒါကြောင့်မလို့ကျွန်တော်ဒီအပေါ်မှာလဲဘုရားသခင်ရဲ့တရားရေးပုံပါလေဖျားသခင်ရဲ့ကယ်တင်ခြင်းစင်မှန်ခင်းပုံပါလေအပြည့်အဝယုံကြည်ခြင်းအပြည့်ဒါကျွန်တော်တို့မျှော်လင့်ခြင်းရှိပါလေဒါမှမဟုတ်ဘူးဆိုလို့ရှိရင်လောကမှာဖြစ်တဲ့အရာတွေအားလုံးကဗာမျှော်လင့်ခြင်းမှမရှိဘူးဒီတိုင်းပဲပြီးဆုံးသွားတဲ့လူတွေမြောက်များစွာရှိတယ်သို့တော်ညာလည်းပဲသခင်ခရစ်တော်ဟာဆိုလို့ရှိရင်ဂရိထားတော်မူသည့်အတိုင်းပဲတရားမြတ်တာစွာပြန်လဲပြီးဆက်မယ်သို့တော်အချိန်ခဏဆောင်တင်းရဲ့ညီကိုမောင်နှမမြေအားလုံးဒီဖြောက်မှတ်ခြင်းအရာ၌မပြီးစည်းသေးတဲ့ကာလပလုံတန်ရှင်သူမတန်ရှင်သူတိုးနဲ့စိတ်အပိသမခွဲခင်အချိန်ကာလပလောင်တီးခံပါအောင်ဆိုပြီးတော့သူရဲ့သားသမီးများကိုနှစ်သိပ်ထဲတယ်နှစ်သိပ်ခဲ့တယ်ဆိုတော့ကျွန်တော်တွေ့ရှိရပါတယ်ကျွန်တော်တို့ဂျာတာပရေနေ့ဇန်နဝါရီလ31ရက်နေ့ပေါ့နော်ကျွန်တော်တို့ဆတ်ထမတစိတ်နဲ့ပတ်သက်ပြီးလေ့လာသွားကြမှာဖြစ်တယ်ကျွန်တော်နော်အဆင့်ဆင့်လေးကျွန်တော်နားလေရမယ်ဆိုလို့ရှိရင်နော်ပထမတစိတ်လေးချက်ဒီဘရင်ညင်ကျင်းစာသားသမီးတွေအမှန်တရားကိုညင်းပယ်လာတဲ့အခါဖြစ်ပေါ်လာတဲ့เนาะဒီပြဿနာတွေဘေးဒုက္ခတွေအဲ့ရနေကိုယ့်ကိုပြန်လဲတက်မှတ်ပြီးနားလဲလဲပွင့်ရအတွက်ဖြစ်တယ်အဲ့ဒီအတော်တွင်းမှာအပြစ်မဲ့ဆိုတာမတရားအတိတ်ချင်းခံခဲ့ရတာမတရားပြုမှုချင်းခံခဲ့တဲ့လူမြောက်များစွာသူတွေပြင်စမတစိမ့်မှာဖျားကိုပြန်អော်နေကဘာဦးတွေကဒီအမှန်တရားကြောင့်ဇရေခဲ့ရတဲ့လူတွေဖျားသခင်ပြင်တော့အောက်မှာပြန်မြို့អော်နေဒီအရာဒီလူသိရင်မသိဘူးဝิญဉ်မသိဘူးဆိုတဲ့အရာကိုပြောနေတာမဟုတ်ဘူးဒီ context မှာဒီအမှန်တရားကြောင့်အသက်ပေးခဲ့တဲ့လူတွေဆိုလို့ဖះကိုဘယ်အချိန်ထိစောင့်နေဦးမှာလဲဆိုတော့ပြန်မေးတဲ့အရာတစ်ခုဖြစ်တယ်အဲ့တော့တစိမ့်၆ချက်ကိုဖွင့်လိုက်တာနဲ့ဖះကြီးကစတင်ပြီးတော့ဒီလူတွေတဲ့ပြန်လဲတုံ့ပြန်တဲ့အရာကိုစတင်ပြီးကျွန်တော်တွေးရှိရပါတယ်ဒီမှာဘယ်လိုဖော်ပြရလဲဆိုတော့စတမတစိမ့်ကိုဖွင့်တော့အခါငါကြည့်ရင်ကြီးစွာသောမြေလုတ်ချင်းဖြစ်ဤနေသည့်အမွေးနေရက်တော့အဝတ်ကျန်းကဲ့သို့မဲဤလာအလုံးသည်အသွေးကဲ့သို့ဖြစ်သင်မောတဖန်းပင်တို့ကိုပြင်းစွာသောလေတိုက်လေအချိန်မတန်သောအသီးကျွေတကဲ့သို့ကောင်းကင်ကျယ်တို့သည်မြေကြီးပေါ်မှကျလေ၏မိုးကောင်းကင်သည်စားဆောင်လက်ကဲ့သို့လွင့်သွား၏တောင်များကျွန်းများအပေါ်ပေါင်းတို့သည်မိမိတို့နေရာမှနွေးတို့နေရာအရက်မှရွေ့သွားကြ၏တဲ့ဒါမှဖျားဟာဆိုလို့ရှိရင်သူရဲ့တိုက်ရိုက်ပတ်သက်လာတိုင်းမှာကောင်းကင်ကနမိတ်လက္ခဏာတွေနဲ့ပါဝင်လာတာကိုနမိတ်လက္ခဏာတွေကပြောင်းလဲဖြစ်ပေါ်လာတာကိုကျွန်တော်တို့ဒီဤသေးလာရာဇဝင်မှာလဲကျွန်တော်တွေ့ရှာတယ်ယခုအချိန်မှာဖះသည်ပြန်လဲတုံ့ပြန်လာတဲ့အပိုင်းတွေသူ့ရဲ့တကိုးသူ့ရဲ့အင်အားကိုပြန်လဲစတင်ပြီးပြလဲတဲ့အပိုင်းကိုကျွန်တော်တွေ့ရှာတယ်ဆရမတစိုက်ကိုဖွင့်တဲ့အခါမှာဆိုလို့ရှိရင်မြေလုတ်ချင်းဖြစ်တယ်နေသည်အမွေးဖြစ်ရက်တော့အဝတ်ကျန်းကဲ့သို့မဲနေတယ်လသည်အသွေးကဲ့သို့ဖြစ်တယ်သင်မောတဖန်းပင်ကျွေတကဲ့သို့ကျယ်ရကောင်းမှကျွေတယ်ဟုတ်ပြီကျွန်တော်တို့တခြားလိလာခဲ့တဲ့အခါမှာဆိုရင်ပုံဆောင်ခဲတယ်ပေါ့နော်မြင်းသည်လည်းပုံဆောင်တယ်ပုံဆောင်ခဲပုံဆောင်ခဲဒီအခါမှာမြေလုတ်ချင်းနော်နေသည်မိုက်သွားတယ်က
ကျဲဒီကျွေတယ်ဒီအရာတွေရောပုံဆောင်ခဲ့လားသို့မဟုတ်တကယ်ဖြစ်မဲ့အရာတွေလားလို့ကျွန်တော်လေ့လာတဲ့အခါမှာဆိုလို့ရှိရင်ဒီအရာတွေကပုံဆောင်ခဲ့မှုတကယ်ပဲဖြစ်မဲ့အရာတွေဆိုတာကျွန်တော်တွေးရှိရတယ်။ဘာကြောင့်လဲဆိုတော့နေသည်အမွေးရက်တော့အဝတ်ကျန်းခဲ့တော့ဒီမှာနေရတကယ်အဝတ်ကျန်းကပုံဆောင်တာနော်နေသည်တကယ်ပဲမိုက်မှာဘယ်လိုမိုက်မလဲဆိုတော့အဝတ်ကျန်းခဲ့တော့အဝတ်မဲခဲ့တော့မဲမယ်လာသည်ဒါသည်တကယ်ဖြစ်မဲ့အရာဘယ်လိုဖြစ်သွားမလဲဆိုတော့အသွေးခဲ့တော့အသွေးဒီပုံဆောင်ခဲ့လာသည်အမှန်တကယ်အသွေးခဲ့တော့မဲအနီမြန်းသွားမယ်ဆိုတဲ့အရာကျေဒီကျွေမယ်ဘယ်လိုကျွေမလဲဆိုတော့ပုံဆောင်ခဲ့အနေနဲ့တင်မောသဖန်းပေကိုလီတိုက်တကယ်တော့ဆိုတော့ဒီကျဲကျွေတာတို့နေကြမှာတို့เนาะဒီအရာတွေရာဆိုလို့ရှင်ငလင်လောက်မှာတို့ဟာဆိုလို့ရှင်ဒါအမှန်တကယ်ဖြစ်မဲ့အရာတွေဆိုတာကိုကျွန်တော်တွေးရှိရတယ်သို့တော်ညာလည်းပဲဒီမှာဆက်လက်ကြည့်မယ်ဆိုလို့ရှင်နောက်တစ်ပိုင်းကငလင်လောက်တာဆိုတော့နှစ်ပိုင်းရှိတယ်မိုးကောင်းကင်ဒီစာဆောင်လိတ်တကယ်တော့လွင့်သွားရတောင်များကျွန်းများအပေါင်းတို့ဒီမိမိတို့နေရာမှာအရက်မှာရွှေ့သွားကြ යි ဒီအရာကတော့နောက်တကန်ဖြစ်လာဟုတ်ပြီဒီအရာကိုကျွန်တော်ဆက်လက်ယူသွားမယ်ဆိုလို့ရှင်အထူးသဖြင့်ကျွန်တော်တမိုင်းမှာကြည့်မယ်ဆိုလို့ပထမပိုင်းငလင်လုံးမယ်နေကြက်မယ်နော်လာသည်အသွေးကိုတော့ဖြစ်မယ်နောက်ကြဲကြွေမယ်အရာများဟာဆိုလို့ရှင်ကျွန်တော်တို့ဒီတမိုင်းကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှင်အနောက်ပိုင်းမှာတော့ကျွန်တော်တို့ကပိုင်အနောက်ချမ်းခရက်အများစုကတော့ဘလို့ယုံကြည်ခဲ့လဲဆိုတော့ဒီအရာပြည့်စုံခဲ့ပြီလို့เนาะကျွန်တော်တို့ယုံကြည်ခဲ့တယ်။ဘာတွေ့ရှိရလဲဆိုတော့ဒီ Lisbon မှာလောက်ခဲ့တဲ့ငလျံအင်မတန်ကြီးကြဲတဲ့အရာ1955ခုနှစ်မှာနောက်တစ်ခုကမေလ19ရက်1980မှာဆိုလို့ရှင် New York နဲ့ New England မှာဆိုလို့ရှင်နေမိုက်သွားတဲ့အနေအထားကိုတွေ့ရှိခဲ့ရတယ်။နောက်ပြီးတော့ November 23 1833ခုနှစ်မှာဆိုလို့ရှင် Atlantic သမုတ်တရားသမားဆိုကြဲဟာဆိုလို့ရှင်ဒီသမောတဖန်းပင်ကျွေတကယ်တော့အပြင်းထန်ကျွေခဲ့တဲ့ဒီအဖြစ်အပျက်တွေကိုပြည့်စုံလာခဲ့တဲ့အကြောင်းကိုကျွန်တော်တွေ့ရှိရတယ်။အဲ့တော့သခင်ခရစ်တော်သတိပေးချက်ရဒီအရာများတွေ့လာပြီးခရစ်တော်ကြွလာတော့မယ်။ခရစ်တော်သည်အဆိုးအဆိုးအကောင်းအကောင်းပေးဆက်တော့မယ်။ခရစ်တော်သည်သားသမီးကိုပြန်လဲသိမ့်ပိုက်ကယ်တင်တော့မယ်အနေထားကိုကျွန်တော်တို့တွေ့ရှိရတယ်။နောက်ကျွန်တော်တို့ဒီစက်တိုက်လေးလေ့လာမယ်ဆိုရင်ကျွန်တော်တို့အစဉ်အလိုက်လေးပေါ့နော်။ဘုရားသခင်ရဲ့အမှုတော်ဆက်လာတယ်နော်ဆန့်ကျင်ဘက်နဲ့တိုးလာတယ်အဲ့ဒီမှာဆိုလို့ချင်းယုံကြည်သူများအသက်အများကြီးစည်ခဲ့ရတယ်ဒီယုံကြည်သူများဘယ်အထိစောင့်နေအောင်မလဲကိုတော့ကျွန်တော်တို့အတွက်အဲ့တော့ဖယားပြန်လဲတုံ့ပြန်တယ်နော်ပြန်လဲတုံ့ပြန်တယ်ခဏစောင့်နေအောင်အဲ့တော့အခုအချိန်မှာဆက်လာပြီသူ့ရဲ့ပြန်တုံ့ပြန်တဲ့ပထမအပိုင်းလေးဟာဆိုလို့ချင်းမြေလုံးမယ်နေကြက်မယ်လာမိုက်မယ်ကြဲကြွေမယ်စသဖြင့်ဖြစ်လာခဲ့တယ်ဆိုတော့ကျွန်တော်တွေးရှိရတယ်အဲ့တော့ဒီဆက်လက်ပြီးကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီပထမ3ဘိုင်းလေးရတော့เนาะပထမဒီနေချက်တာတော့ငလျင်လောက်တာတော့ဒီအပိုင်းလေးရတော့ဒါမသဲထမဖော်ပြထားတဲ့အရာတွေเนาะသခင်ခရစ်တော်လည်းကြိုတင်ပြောထားခဲ့တဲ့အပိုင်းကိုကျွန်တော်တွေ့ရှိရတယ်သို့တော်ညာလည်းပဲဒီ15ဆက်ခွန်အပိုင်းကတော့ဒါနောက်တစ်ခါနခရစ်တော်ဒုတိယအချိန်ကြွလာမဲ့အချိန်မှာပြင်းထန်စွာဖြစ်ပေါ်လာမဲ့ငလျင်လောက်ချင်းနဲ့တက်ဆိုင်တာကိုကျွန်တော်တွေ့ရှိရတယ်ဒီမှာဘယ်လိုဖော်ပြရလဲဆိုတော့မိုးကောင်းကင်ဒီစာဆောင်လိတ်တကယ်တော့လွင့်သွားပြီ။တောင်များကျွန်းများအပေါင်းတို့ဒီမိမိနေရာမှာရွှေ့သွားကြပြီ။နော်ဒီငလျင်ကမတူပထမတစ်ခေါက်နဲ့မတူ။လော်ကီဘရင်မူးမတ်စစ်သူကြီးတထေးတကြွေခွန်အားကြီးသောသူမဆိုက်၍ကျွန်းများလူလွတ်များအပေါင်းတို့ဒီမြေတွင်း၌၎င်းတောင်များပေါ်မှာရှိသောကြောက်များ၌၎င်းပုန်းရှောင်ရနေ၍ထိုးတောင်များကြောက်များကိုခေါ်လျက်ငါတို့အပေါ်သို့ကြာကြပါပလင်ပေါ်မှာထိုင်တော်မူသောသူဤမျက်နှာနှင့်သိုးငငယ်ဤအမျက်တော်ကိုကွဲကာ၍ငါတို့ကိုဖုံးအောင်ကြပါအမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအမျက်တော်ထင်ရှားသော the lost day အမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူခံရနိုင်မလဲဒါကတော့ဒုတိယအကြိမ်ကြွလာချင်းမဖြစ်ပေါ်လာမယ်ဒီပုပ်ပတ်နမိတ်လက္ခဏာအကြီးကျယ်နော်ဒီအရာကြီးဖြစ်တယ်ဘုရားသခင်ပြင်းထန်စွာပြန်လဲတုတ်ပြန်ပြီးတော့သူ့ရဲ့သားသမီးတွေကိုပြန်လဲသိမ့်ပိုက်ကဲတင်မဲ့အနေထားတစ်ခုဖြစ်တယ်ဆိုတာကျွန်တော်တွေ့ရှိရတယ်ဒါကြောင့်မလို့ဒီမှာဆိုလို့ရှင်နဲ့နော်ဒီဆက်လက်ပြီးကျွန်တော်ကြည့်မယ်ဆိုလို့ရှင်ဒီဒစိတ်ခတ်ချင်းကိုဗျာဒိတ်ခုနှစ်ငယ်လေးမှာဒစိတ်ခတ်ချင်းကိုခံရတော့သူအီရွတ်အောင်ကကြာဤဧသေလအမျိုးသားတို့အသီးသီးတဲ့အမျိုးနွယ်ထက်ကလူ3400ကိုဒစိတ်ခတ်ချင်းကိုခံရကြဤဖျားတဲ့ကနောက်ဆုံးသောနေ့မှာနော်ဖ
ဖျားသခင်တစိုက်ခတ်မယ်သူသားသမီးမယ်အကောင်းအဆိုးသူ့ဘုရားသားသမီးသူတစိုက်ခတ်မယ်ကွဲကဆောင်မှမယ်ပြီးတော့ခရစ်တော်ဒုတိယအရင်ကြွလာပြီသူ့ရဲ့သားသမီးပြန်လဲသိမ်းဆဲမယ်ဆိုတာကိုကျွန်တော်တွေ့ရှိရတယ်ဒါမှယခုအပတ်နော်ကျွန်တော်တို့ပြန်လဲပြီးခြုံငုံပြီးလေ့လာရမယ်ဆိုလို့ရှိရင်ဒါဂရိစကားနဲ့သက်ဆိုင်နော်ဒီအကြောင်းအရာတွေအားလုံးကဖျားသခင်ဂရိစကားဖျားသခင်ရာဆိုတဲ့လူသားကယ်ရှင်းစင်မှန်ကိမှာဘလို့ဆက်ပြီးလှုပ်ဆောင်နေလဲဆိုတာယနေ့ကဘာကြီးရဆိုလို့ရှိရင်ရှုပ်ထွေးတဲ့အများကြီးကျွန်တော်တွေ့ရတော့ညာလဲပဲကောင်းကင်နဲ့တိုက်ရိုက်ဆက်ဆံနေတယ်ပထမတစိ့ဖွင့်လာတယ်ဘာဖြစ်လာမလဲဒုတိယတစိ့ဖွင့်လာတယ်ဘာဖြစ်လာမလဲမြေကြီးပေါ်မှာတတိယတစိ့သရုပ်ထားတစိ့ဖွင့်လာတယ်မြေကြီးပေါ်မှာတိုက်ရိုက်မှုရှိတယ်ဆိုတာကျွန်တော်တွေ့ရှိရတယ်ဒါမှမဟုတ်ယနေ့ကျွန်တော်နားမလည်နိုင်တော့ညာလဲပဲယနေ့ဖရားဒီကောင်းကောင်းနားလဲယနေ့လူသမိုင်းလူရဲ့ကန့်ကျင်မှာကိုသခင်ခရစ်တော်ဟာဆိုလို့ရင်တဆင့်ချင်းကယ်တင်ခြင်းစီမံကိန်းကိုအကောင့်ထဲဖော်နေတာကိုကျွန်တော်တွေ့ရှိရတယ်ခရစ်တော်ဒုတိယအကြိမ်ကြွလာတဲ့အချိန်မှာအပြီးမြောက်အောင်မြင်သွားမှာကိုလည်းကျွန်တော်တွေးရှိရတယ်။ဒါကြောင့်မို့ယနေ့တစိမ့်ခုနှစ်ချက်ကိုကျွန်တော်လည်လာခြင်းအဖြစ်ကျွန်တော်တို့ရဲ့အသက်တာအသင်းတော်ခုနှစ်ပါးတစိမ့်ခုနှစ်ချက်ကိုကျွန်တော်ကြည့်ခြင်းအဖြစ်ကျွန်တော်ပြန်လည်မဲ့တတိဝရိယနဲ့ပြန်လည်စောင့်ရအောင်မယ်။ဘုရားရှင်ဟာကြွလာဖို့အချိန်နီးလာပြီးတဖြည်းဖြည်းနီးလာတော့ကျွန်တော်တွေးရှိရတယ်။တရားစီရင်ရေးကာလရောက်ရှိလာပြီးဘုရားသခင်တိုးနဲ့စိတ်ကိုခွဲခြားနေပြီးကျွန်တော်တို့အောင်မြင်တဲ့သူဖြစ်ပေါ်ရအတွက်ဒီအတော်တည်းမှာအောင်မြင်တဲ့သူဖြစ်ပေါ်ရအတွက်ခရစ်တော်ဒုတိယအချိန်ကြွလာတဲ့ခါမှာအောင်မြင်တဲ့သူများဘုရားရဲ့ညာလက်Stephanos ဆိုတဲ့တရဖူကိုဆောင်းနိုင်ပွင့်ရအတွက်ကျွန်တော်တို့ဖရားရဲ့နှုတ်ကပတ်တော်မှာအမြဲခိုင်မာမာရက်တည်ပြီးတော့သူ့ရဲ့လမ်းပြပို့ဆောင်မှုဗျာဒိတ်ကြောင့်အမြဲတေချာလိလဖတ်ရှိပြီးကိုယ့်ကိုပြင်ဆင်ပွင့်ရအတွက်အားပေးခြင်းပါတယ်အားလုံးကဖရားကိုကြွယ်ရတော်တော်ကောင်းမြတ်လာချပါစေ။